พระยาอเมสงยรณาตยาอเมสงยรณายรณาตังกาอเมสงยรณายรณาตุบะอุทัยทาฤติลาโกตมาริโกปัญญาโกธรรมโกโดภิปิสงโนมุโสอนันตจิสุรโรศีเสียรโรศีตุเมจิยาสิกขุปุโสผู้เมียวมาเลยกระโดดจะเอาขมยา ชีจัมมาสิฉันดาฤยโลยาสานะปิวาสีจองก็มุมิงลาภิบาสียะลุงาพยามยะสงเยรณาตยามยะสงเยรณาตังกามยะสงเยรณาเยรณามยะตุมาดุอาโยติมยะนุเลสุมุยวิสิโคปุโสผู้เหมียวมันเลยกระโดดชาติโตตะกิสะการวะปนามากุตุศีรณาภาพยาดุฉา ยันนี้ข้ามาสาวิตสิจินจัมมาจินขออาบลับปีวาจินญาปัญญาจีจินสาสินโตก่อนจะฉันตามิงลาบ่าวนุนิปิสงญาปีลินนิพพานยอกจองตรอก่อนนุอิจินเตยาโอจัจจันจุโกอาทุไนญากงติภิเวทุกขะขะเถิงฉุญญะยามะญะนิพพานโตลิเมนซอสวากุสีกุงะเมมอปิฤณัญญะบาสิ Sami Dangandara Nangi Sami Dudiyambi Bodandara Nangi Sami Dudiyambi Dhammandara Nangi Sami Dudiyambi Dangandara Nangi Sami Dadiyambi Bodhandara Nangi Sami Dadiyambi Dhammandara Nangi Sami Dadiyambi Dangandara Nangi Sami Dadiyambi Nangi Sami
Pidranina, Daha Achinga, the Managadan, Ubodata, Dilan, Daman, Darugan, Gadawa, Abamadina, Tambadita. Other night on it, Natonga, ya, Chosen, and it. Goza the great Tondoya, she said, Bini. Daughter in laws and Sunday, Naton Sashikuni, Sadimala, Nasadia. Mani daddy that ye buni, kaya, buni, mune, on Chanda, yoa. The mother, ya, the Nasinda, Jondai, the ma, we say at the bar. The mayo, Jono, ye, doing Saint Jemba Bulo at the. Wa dwin kala dhamma puja thu dhamma thabin khanna nai pyun lwin myo uyi aw do khin khin wi ta mon gaung that jo mon min tan jo taw mo da pyu yin mi da su lo yi amada dana dhamma dana a phit phin na ga mi kin ni do nyu ha a mu tha ywe loin go myo Usan Wing, Kayan Ocho Ye Mu, Ne Sunny Dodazin Ton, Da Mondan Tu on the Me Matatel Lai Mida Zuru E Amada Dana, the Madana, Pipsin Lago Nevada Miba Miago, Mutai V Dada Uton Omji Momine Jamae Usi Mu, Sunny Dodda Kai, Da Ma onzen bi mi da suru I amada dana dhamma dana phi phin na ga hoja ato mathe myan tu I amade ya saka mya apai 108 taya ditana do di ni nya dhamma thapin khanda ko shwe phon naw thakin shin naw mya phaya I ma karuna gung ko ayon pyu ga ti chu phat so ato One and a banama, Adida, Gata, who is a Buzo Jimson, Sardinia. Young Gamba Gordi, he be a bemi and Garland Grondo, Dido Gerani. Kirangedo Loga, he die, not on the moma, Garuni Gada, Dada. Yona to Winnie, Yam Yazwa, Dadawa. Chanda si ba lola down da gong bong ka de pi na ta mi nya jin shin no mya phaya di ka ba go di hi bi ga re ga ba ye twet tin cha do pi no le a be mi yan ye twet dai da pho pya jin ga ma swan nai ma do ka lan le a tin chi thain ni ga ba shi cha do ka la bat lo Loga hidaya dada loga I ajo si ba lunga. Adi dogerani osa adde chile inga. Mita jima dami dan in the tazani sonyi hu. Chedita we ngadwe su alung kaye no murogo. Grondo piapsi yanyi dan jogo adodo muya di psibi. Kiran leche mielo adasong leye nelo siwan guro I bemanyindo. Kedobo adana jengpamya swa yaudo mugaya shalibi. Mahagaruni gadada dewa mya yinwe da gedu tana chike ma garuna simche do mudo. Tada na tada winiya mya swa dadwa I. Chanda si ba lola down da gong bong ka de pi na ta mi nya tu shin do mya phaya a namo yu ti pyaung pyo mangoliyo yi karo yu ju shi kho jin di athu ba we tu sin si ma dui phit ba si de di Mati Miandui Amadea Sagamia Abain de Yashi Puram Yaswai Tate Dan Devi Nawagaji Miapsi Jare
Janda Semyadi Ha. Mimiro ye bwa kudwe. Chene miyago. Trasi de zang bian bian biro. Pyosu gere. Sagasu leri go. Thera gata hapse. Matante thara hapse. Mathe de ba de ba le. Kata de bo si de bo si ne. Chou mathe re ya pion doa do le. The two materials are Kara Nabosi, Nabosi Nepiodara, let the suit Tamatare. Kara Domosi, Domosi, Biore, Matimia de Madia Zagao, let the suit Quechavi, Madatare. A cook got a label, label net, Piodare. Matimia do ye, Madia Zaga. Sadi Miro Nayu Madaja, Mapsede. Dimitimia deha. ตรุเยบวชด้วยจุตรุส่งจุงเกเรบวชอณีทาฤกูมัดตันติ่นภิรบวชอารมณ์แก่จาราဖြစ်တယ်ဗောตรุเยบวชอุทบะอภิสงฆ์ဥတော့ ปิริกัสสะเปมามัตตันติ่นทาราไม่ရှိဘူးတစိတ်တသိသားလောက်ပဲမတန်တင်ထားတာရှိတယ်ဘာကြောင့်ပိရိကသုံးပုံမှာပုဂ္ဂိုလ်ကြီးထုတ်ပတ္တိအကြောင်းအရာတွေကိုပြည့်ပြည့်စုံစုံမတန်တင်မထားတယ်လို့ဆိုလို့ရှင်ပုဂ္ဂိုလ်တူတူတယောက်ရဲ့ထုတ်ပတ္တိတဲ့သူတို့ရဲ့အတွေးအမြင်ဆုံးမစကားတွေကပို့လို့တန်မှုရှိတော့ ဒါကြောင့်မို့အဲ့ဒီတန်ဖိုးရှိတဲ့အရာတွေလေးဟင်မသွားအောင်သူတို့ဟောပြောဆုံးမခဲ့တဲ့အဆုံးအမတွေရှင်တွင်စကားတွေအမတ္တရာစကားတွေကိုသာလေအဓိကထားပြီးမှတ်တမ်းတင်တာဖြစ်တယ်ပေါ့သို့တော်သူပုဂ္ဂိုလ်မထေမြတ်တွေဟာသူတို့ရဲ့အမတ္တရာစကားရှင်တွင်စကားတွေနဲ့ဆက်ဆက်ပြီးသူတို့ရဲ့ဘဝအကြောင်းကိုလည်းတစ်စီတစ်ဆောင်သိခွင့်ရကြတယ်ပေါ့ပြိတ္တကစာပေမှာ ယသဝဗျာဤအထုပ်ပတ္တိဒီပင်လေခိုဒဇဒီဒဇတဏှာထဲမှာစူးစူးဝေးဝေးရှိတာမဟုတ်ဘူးယသဝဗျာအကြောင်းအရာကိုပင်လေအစအဆုံးမှတ်တမ်းတင်ထားတာမရှိလို့ပိဋကစာပေထဲမှာဒဇစီဒဇစီလိုက်ကောက်ပြီးတော့ယသဝဗျာအကြောင်းကိုသိချာတာဖြစ်တယ် ဘုရားဝင်ဆိုတဲ့စာအုပ်ထဲမှာအပြည့်ဆုံးရေးထားသလားလို့ဆိုဘုရားဝန်တာထက်ကရာမှာပွင့်တော်မူပြီးတဲ့ဘုရား24နှစ်လေးစုကောရမဘုရားပါဝင်24နှစ်5စုဖြာရိတ်ခံခဲ့တဲ့ဘုရားပေါင်းက24နှစ်လေးစုဒီပင်ကရာဘုရားကစလို့24နှစ်လေးစုလက်ရှိပွင့်တော်မူစေကောရမဘုရားထည့်လိုက်တဲ့အခါ25စု အဲ့ဒီ25စုသောဖျားရှင်ကိုရမြတ်တို့ရဲ့ဘဝအထုပ်ပတ်တွေကိုအတူချုပ်အမှတ်တမ်းတင်ထားတာပဲဖြစ်တယ်ကောရမဘုရားဤဘဝဒီပင်လေဘယ်မျိုးမှမွေးဖွားတယ်မိဘနှစ်ပါးကဘယ်သူဖြစ်တယ်သားသမီးကဘယ်သူဖြစ်တယ်ဆိုတဲ့ဘယ်ဘဝဒီပင်မှာပွင့်တယ်ဘယ်ရဲမှာတောထွက်တယ် ဘလူတရားအထုတ်ခဲ့တယ်ဘလူသိလာတယ်ဆိုတာအဲ့ဒါလောက်တာတာလေးပဲမှတ်တမ်းတင်ထားတော့ပိရိကတ်စာပေမြတ်စွာဘုရားရဲ့အတွေ့အကြုံတုတ်တန်ပါဠိတော်တွေကိုတစိတစောင်းကောက်ကြောင်းလိုက်ပြီးတော့ကြည့်လိုက်တဲ့အခါကျတော့မှမြတ်စွာရဲ့ဘုရားရဲ့ဘဝကိုတော်တော်ပြည့်ပြည့်စုံစုံသိရတာဖြစ်တယ်ပေါ့အဲ့ဒါလို့ပြည့်ပြည့်စုံစုံအတော်ကလေးသိရတဲ့အခါမှာ လောကသားတို့ရဲ့အတွက်မြတ်ဗုဒ္ဓရဲ့ချုပ်ပန်းကျဲဆိုပြီး82နှစ်နှစ်ပုတ်ဟောထားတာရှိတယ်အဲ့ဒါဗုဒ္ဓရဲ့အတွေ့အကြုံဘဝအတွေ့အကြုံအထုပ်ပတ္တိအကြောင်းအရာတွေပါတယ်ပေါ့နော်တော်တော်လေးပြည့်ပြည့်စုံစုံရှင်းအောင်အစီအစဉ်လေးလဲကြားနိုင်သမျှကြားအောင်ဟောထားတာဖြစ်တယ်အခုဒီမထေမြတ်တွေကြတော့သူတို့ရဲ့
အဲ့ဒါအရွယ်ဖြစ်စဉ်တွေကိုအစဉ်တိုင်းမှတ်တာမဟုတ်ဖဲနဲ့ကာထာတဘုံနဲ့ပြောတယ်မထေရီကတစုကာထာနှစ်ဘုံနဲ့အမတရားစကားပြောသွားတယ်မထေရီကတစုသုံးဘုံနဲ့ပြောတယ်လေးဘုံနဲ့ပြောတယ်ငါးဘုံနဲ့ပြောတယ်အနေပြီးတက်သွားတာကာထာ20 40ထိအောင်တက်သွားအဲ့ဒါလို့အမတရားစကားတွေဟာကာထာ40လောက်ထိအောင်သူတို့ရဲ့ အတွေ့အကြုံဘဝတွေကိုဓမ္မမြင်နေပါထီသွင်းမှတ်တမ်းတင်ထားတာလေးရှိတယ်ပေါ့နော်အဲ့ဒါတစားချင်းတစားချင်းဟောလာလိုက်တာဒီကနေ့တရားနဲ့ရှစ်ပုတ်အပိုင်း160ထိအောင်ရောက်လာပြီပေါ့အဲ့ဒီတရား၈ခုမြောက်အပိုင်းမှာသေနကမြည်ရတဲ့မထေမြတ်ရဲ့မှတ်တရားစကားကစတင်ပြီးတော့နာယူကြရအောင်သူရဲ့ဘွဲတော်ကသေနက သူဟာကရပဝင့်ကျင်မှာမွေဖွားတဲ့ပုဂ္ဂိုလ်တူပဲအလုံးကြောက်ကြတဲ့ထင်မယ်ကောရမမြတ်စွာဘုရားထင်ရှားပွင့်တော်မူလာပြီးတဲ့နောက်မှာဣတိပတ္တနာတော်ကိုပထမကြွရတယ်ကြွပြီးအဲ့ဒီမှာဓမ္မစကြာတရားဟောတယ်ပါရဏသီမှာဆက်လက်ပြီးတော့သတင်းသုံးတယ်တဝါတွင်နေတယ်အဲ့ဒီပါရဏသီမှာတွင်ပဲယဟန်တော်60တပါး ပေါ်ပေါ်လာတဲ့အခါမှာမြတ်စွာဘုရားဟာဥရဝေလတရားကျင့်တဲ့ဥရဝေလတော်ဘက်ကိုပြန်လာခဲ့တယ်ပြန်ကြွလာတာဘုရားကရဘက်ကိုပြန်ကြွလာတယ်အဲ့ဒီပြန်ကြွလာတဲ့အချိန်မှာဥရဝေလတော်ကြီးတဲ့မှာညီနောင်သုံးပါးဥရဝေလကတ္တဝနတိကတ္တဝခရကတ္တဝဆိုတဲ့ ကတ္တဝညီနောင်သုံးဦးဟာသူတို့ရဲ့နောက်လိုက်နောက်ပါယသိတထောင်နဲ့အတူတူကနေထိုင်ပြီးတရားကျင့်နေကြတယ်ပေါ့လေအဲ့ဒီခေတ်ကသူတို့ထင်မြင်ယူဆတာရှင်နဲ့နှလုံးထဲမှာဆွဲညှိနေတဲ့ကိလေသာတွေကိုလုကင်းမှုရေချိုးတန်းစင်မှုကိုပြုတယ် ရေချိုးတန်းစင်ပြီးတဲ့အခါမှာမိပူဇော်တဲ့အလုပ်ကိုလုပ်တယ်မိပူဇော်တာဆိုတာဗမာတွေရှေရုံဖျားမှာမိပူဇော်တာမျိုးလုပ်တာပြောတာမဟုတ်ဘူးမိနတ်ကိုပူဇော်တာမန္တန်ရွတ်ပြီးတော့မိနတ်ကိုပုံဇော်တာဖျားကိုမိနဲ့ပူဇော်တာပြောတာမဟုတ်ဘူးเนาะအဲ့ဒီမိပူဇော်တဲ့အလုပ်တွေလုပ်တယ်အဲ့ဒါကိုမြတ်စွာဘုရားဟာ ပါရဏသီကနေကြွလာပြီးတော့ဥရဝေလကတ္တဝညီနောင်သုံးပါးယသိတထောင်နေတဲ့နေရာကိုဆွရှင်လက်ရှိနှစ်လလောက်ကြာအောင်သူတို့နဲ့ဆက်ဆံပြီးကုညီသင်္နာကုညီပြီးတော့သူတို့အသိဉာဏ်ရှင်းကျက်လာသည့်ထိအောင်စောင့်ဆိုင်းပြီးသူတို့ကိုတရားဟောခဲ့တာဖြစ်တယ်ပေါ့ အဲ့ဒီမဲ့အကြီးဆုံးဥရဝေလကတ္တဝကရသေ900ချမ်းရရှိတယ်။နတိကတ္တဝကသုံးရချမ်းရရှိတယ်။ခရကတ္တဝကနှစ်ရချမ်းရရှိတယ်။အလုံးတထောင်သူတို့ညီကိုသုံးပါးမှာတရားကျင့်ပြီးတော့နေကြတာ။အခုပြောတဲ့သေနကဆိုတဲ့ပုဂ္ဂိုလ်ကအဲ့ဒီဥရဝေလကတ္တဝ အမိရတဲ့ရသေကြီးရဲ့နှမကမွေးတာအဲ့တော့ဥရဝေလကတ္တဝရဲ့တူတော်တယ်ပေါ့လေဥရဝေလကတ္တဝဟာမြတ်စွာဘုရားရဲ့တရားနာရလို့နောက်ပိုင်းယဟနာဖြစ်သွားတယ်အဲ့တော့သူ့နှမကမွေးတဲ့တူကိုသေနကလို့ခေါ်ကြတယ် ဒါစာပေကျမ်းကမှာတိကွင်ရတဲ့အချက်ကလေးတစ်ခုပဲပေါ့တခြားနေရာမှာမတွေ့ရဘူးအခုဒီထေရကာထာဆိုတဲ့ကျမ်းမှာအစတွေ့ရတယ်ပေါ့ဥရဝေလကတ္တဝရဲ့တူဖြစ်တဲ့သေနကသူတို့ရဲ့ဗြဟ္မမျိုးတွေဖြစ်လို့အရွယ်ရောက်တဲ့အခါမှာအိနောင်ရသပြုတ်ပြီးသူတို့ရဲ့ယုံကြည်ချက်အားလျော်စွာ
ที่เขาใช้กันก็ลาบีโร่มันก็มุอากุตุริกุเสียจอดเลยลูกก็ลูกจ้าเลยไอ้นี่อะมันก็นิทิชิเลยท่านี่ฮะเนาะมันก็มุลูกท่านี่กูยิ่งชูตั้งเส้นเป็นลายลูกเส้นตั้งเส้นเนี่ยอากุตุริลดเลยลูกอยู่ซาร์ที่มีเนี่ยฮะดอกจำไม่ค่อยอยากกังเลยว่าจะเอาหนูส่อแต่แกยิ่งชูตั้งเส้นลูกก็ลูกท่านี่อากุตุริยะตั้งเส้นตัวเรื่อยเนาะเปลี่ยนเสียไม่ใช่บ่ ตัวยงจีเจียลูกทับสิ่งที่เจ้าเจ้าแต่แกโยเสียเนี่ยนั่นลงเนี่ยมามันก็มุเอาตัวรีลูกทับยิ่งช่วยได้เนี่ยเปลี่ยนตัวไหนมาไม่ละสอปูน่าสุดเลยจอมมาลีดูกะปูน่าปูน่ายิ่งดูยิ่งช่วยตั้งเสียบีมันก็มุมีอะไรสุดเลยอยู่ซาสิเลยปูน่ายิ่งตัดดีไปเปลี่ยนใจเลยสกาลีฮะลมอาดาชาก่อนนะ แล้วอีจันเนี่ยใช่ไหมสิเรามาเส้นวิโรใครๆตัวยิ่งชูเลยปูนายิ่งกูสิขั้นอะไรจอมมามีอุดมีเดียพอพี่ลูกชั้นยังซีซียิ่งชูเนี่ยเดเลยสอให้เนี่ยมันดีวูงานลูกเขยอากุดูกันเนี่ยคุณลูกยิ่งชูเลยลูกเสียงกงเปียกเดเลยสอไอ้เราดีกันเลยมาเนี่ยด้วยเส้นเส้นนี้เส้นนั้นอะ เอร่าสุลุษีเยเรกะงาเรอากุตุเบสิโรมาโรเนาะเยเรกะงาเรฮะเยชูลุอากุตุริเกนดามิสุเยเรมาสิเรเยตระวาเรฮะเพลโลบิโรงิที่เป็นเงี้ยจ้าจามาเลยตุรุษีเรอากุตุริฮะเกนโลบิโรลูบีนับีเยาจามาโบเยชูโยเนมะกามุอากุตุอันลุเตสุระฮุนไนบามลาลุ อะไรเปล่าอะไรเด็กขมาที่ปูน้าจี้อ่ะเส้นลายยงชีเจ้าออกมาด้วยวิมีโมนียากันนี่วิโคตาเวสีดรวารีฮะยีเรมาเมียนนีราเวตรูดาวอากุดูลุทธามาโมเดยีช่วยอยู่เนี่ยเราไม่รู้ไหนมุสบีอเมียนมายาตัวผู้รับบอกเนาะเราตามมาเกี่ยวกับลีลุที่อาบีไม่รู้ลูรีฮะเช่นเอเมียนเนี่ยเราคันนี้คิดที่อ่ะไอ้นี่อะมา กางเงินเนี่ยคันเนี่ยเสียบีโร่บารันดีใส่กันอุลลาบีเยชูจ้าไอเยชูลูยินนิตีเรปุกุริเลมีหายไปเนี่ยสิเนาะอะไรลูกหายอะมีหายไปไอเราดีดีเนี่ยก็สุดเลยมีอุดาเลยตัวนี้เยสิเลยแต่บางอุลลาบีเนี่ยมาเพกุนีเนคันลูกสวาสิเลยไอรีเพกุนีเนคันเนี่ยกางเงินอ่ะลาสันลู เช่นเปลี่ยนวิโรลาวีนี่มาทั่วลาเรที่เนคะเชิงของกาลาลีมาเกียร์สิกรรมมายิ่งช่วยยามเอเยี่ยมช่วยตั้งเส้นวิโรกุดูกามุลลงไล่เมสุลุษีอะไรปกุฮัตันเนต้าพาอากุดูมาเป็นเสด็จอู่เรื่องชีระเนาะตัวฮัตันเส้นตัวเรื่องเรื่องชีระเอรอดียงชีเจติฮะอารมณ์กูโอ จำไม่พออยากกล่าวนะปอนะอาจจะไม่ใช่เป็นเมนูจะใช่หรือเทนนี่เลยมาอยู่ในอันนี้นี่ไปปอนแต่ในการสุดเลยมีอุตสาหะแต่บางลาวีนี่เนี่ยเขาเนี่ยนี่มาเขาอยากใช้กันกูลายเอาไปรอเขาอยากเพิกกูสุดเลยเปิดเป็นจีเจจิมบาราพิจิตรบุเพิกกูนี่เนี่ยเขาเนี่ยเชื่อไม่รอ เขาอยากใช้กันมาเยี่ยมช่วยจาร์เลยเชื่อช่วยจีบอ่ะไอ้ที่พูดจีกูตุกุรันป่าวเวมวยอ่ะตัวยาวละไอ้ที่เชื่อมาเลยเบี้ยมีสอบยากะไอ้ที่ใช้กันน่ะมาเตรียมตัวอุ้มบีโร่อากุลุตรวารีรวยมาสอบพิลุนิจาร์อะไรกูแล้วพี่ช่างเบี้ยบูด้วยจุดใดเด็กพวกเรียนจุดฟูสุบีเขาอยากใช้กันน่ะก็ต่อยจะเอาเนี่ยมาเตรียมตัวนี่ทั้งบี ยาวเลยดูดิโอแต่ยาดมาขอบเยาว์ปีโรนี่เราตีนก้าสุดเลยมีโอกาสตาฮะยาสับยาเดียห้องนี่เราด้วยอะไรคะเสวินซาบีโรงานเดียตอนหนาวมาเบสุทุกตัวบาดยาห้องเรศราอุโรมาดันเนมเทตาบุเอร่ามกามุอากุตุสุรายิ่งช่วยเจ็บเสียนตั้งเส้นลูกไม่ยาวุสุราเลยปากของปาลีเม
ဆောင်ကျင်ခြင်းဖြင့်သာလေ ကုသိုလ်ကောင်းမှုကိုပြုလုပ်ခြင်းဖြင့်သာလေ မကောင်းမှုကအကုသိုလ်တွေကလွတ်မြောက်နိုင်တယ်လို့ အဲ့ဒါလိုဟောပြောတာမျိုးကို မကောင်းမှုကအကုသိုလ်မလုပ်ဖို့ မြတ်စွာဘုရားရဲ့လမ်းညွှန်တာတွေကို သူဟာနားလဲရတဲ့အခါမှာ ယုံကြည်ချက်တရားတွေထက်ထက်တန်တန်ဖြစ်လာပြီးတော့ သူကိုယ်တိုင်ပဲမြတ်စွာဘုရားဆုံးမတဲ့အတိုင်း အသိဉာဏ်ဓိဋ္ဌိရအောင် တရားဓမ္မကျင့်ကြံကြိုးကိုအထုတ်မယ်ဆိုပြီးတော့သူကိုယ်တိုင်ပဲဖုန်ကြီးဖို့ဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးတော့သာသနာပေါင်းဝင်မြတ်စွာဘုရားသင်ပြပေးတဲ့ဝိပဿနာတရားကိုကျင့်ကြံကြိုးကိုအထုတ်တာမကြာခင်ပဲသူ့ရဲ့ဦးလေးတွေလိုပဲသူဟာတရားဓမ္မတရားများရပြီးတော့ယဟန္တာဖြစ်သွားတယ်အဲ့ဒီယဟန္တာဖြစ်သွားတဲ့အခါမှာ သူကပြန်ပြီးတော့ပြောပြတယ်တဘောသူ့ရဲ့အမှတ်တရစကားသူပြန်ပြောပြတယ်တောကတံဝတမေအာတိခယယံခယဖက်ခုယခယဖက်ခုဆိုတဲ့ဖက်ခုနီနက်ခတ်နဲ့ခယမြစ်ထဲမှာရေချိုးတဲ့အခန်းအနားကြီးကိုသူ့လာရောက်တာဟာ သူ့အတွက်အကျိုးရှိလိုက်တာကောင်းသောလာရောက်ခြင်းပါပဲတွားကတံဆိုတာသူ့အာကတငါလာလိုက်တာကောင်းလိုက်တာအကျိုးရှိလိုက်သောလာအကျိုးရှိသောလာရောက်ခြင်းပဲငါလာရတာတည်ပြီးတော့အကျိုးရှိတာပဲတွားကတံဆိုတဲ့စကားလုံးလေးကအဲ့ဒီတည်ပဲဖော်ပြတာနော်လာလိုက်လို့အကျိုးရှိသွားလို့ရှင်လူတွေကဝါမျက်ဝါသာပြောကြတယ် သူကလည်းပဲအခုလိုခရယာဖက်ခုဆိုတဲ့ပွဲသွင်ကြီးမှာကိုရင်ပါဝင်မှုဆိုပြီးလာလိုက်တာဖရာနဲ့တွေ့ပြီးတရားနာတော့ခရယာဖက်ခုဆိုတဲ့ပွဲသွင်ကြီးကိုမစင်နှွဲတော့ပဲနဲ့တရားတို့တရားများရတဲ့ယဟန်ဘုရားကိုရောက်ရှိလာတာသူ့အတွက်တန်ဖိုးရှိလိုက်တာလို့အဲ့ဒါကိုဥရန်ကျူပြီးတော့ပြောတာတွားကတံဝတမေအာတိ ငါရဲ့လာရောက်ခြင်းဟာတကယ်ကိုအကျိုးရှိတဲ့လာရောက်ခြင်းပဲ။တန်တရားမှာပဲတော့ငါမသိဘူးတဲ့။တရားဓမ္မအတိတွေငါရတယ်။ဒီပွဲလာမိလို့ငါဟာအကျိုးရှိသွား။အကယ်၍မလာမိဘူးဆိုလို့ရှင်ဒီအထင်အမြင်အယူဆဆိုတဲ့တော်ထဲမှာပဲနစ်မောပြီးတော့ငါဟာတန်တရားထဲမှာမျောအောင်မှာပဲ။အခုတော့လာလိုက်တာမတမအကျိုးရှိတယ်လို့ တွားကတံဆိုတဲ့စကားလုံးကိုတွားကောင်းသောလာခြင်းလို့ဆိုတာအေးတောင်းရှိတဲ့ပုဂ္ဂိုလ်တယောက်ကပြောတယ်ဆိုတော့ကိုယ်အိမ်ကိုဧည့်သည်လာပြီဆိုလို့ရှိရင်အိန္ဒိယမှာဘာပြောကြတော့ဆိုတွားကတံတွားကတံလို့ကောင်းသောလာခြင်းမှာလို့ပြောကြတယ် ဒါကအရှင်တွေကနှုတ်ဆက်တဲ့စကားလည်းဖြစ်တယ်အခုဟာကတော့သူလာလိုက်တာအကျိုးရှိလိုက်တာလို့လာသူကိုယ်တိုင်ကပြောတဲ့တွားကတံဒါနော်အရှင်တွေကပြောမယ်ဆိုလို့ရှင်လေတွားကတံတေမဟာရာဇရှင်မြင်းကြီးကြွလာတဲ့အခါမှာဒီဘုရင်ကြီးကြွလာတဲ့နေရာဌာနမှာရှိတဲ့ပုဂ္ဂိုလ်ခီဥ်ကျဆိုပြီးတော့ပြောတဲ့စကားလည်းပဲတွားကတံလို့ပြော အဲ့ဒါကြတော့ကျိုးဆိုပါတယ်ဆိုရယ်ဝဲကန်ဆိုတဲ့အဓိပ္ပာယ်နဲ့ပြောတာနော်ဝဲကန်ဆိုတာကောင်းသောလာခြင်းဖြစ်ပါတယ်ဆိုလိုတာကဒီလာလိုက်တာအကျိုးရှိမှာပါဒီအိကိုယ်အိမ်ကိုလူတယောက်အလဲလာလိုက်လို့ရှိရင်သွားကတန်းကောင်းသောလာခြင်းမှာဒီအိလာတာဟာအကျိုးမဲ့ပဲဖြစ်ပါဘူးဒါအိမ်တမကောင်းသောလာခြင်းဖြစ်ပါတယ်လို့ဒီလိုကျိုးဆိုပြောဆိုတဲ့စကားမျိုးဖြစ် အခုကတော့သူကိုယ်တိုင်ဒီခရယာဖိကုဆိုတဲ့ပွဲသွင်ကိုဆင်နွှဲဖို့ရအတွက်ခရယာစိတ်ကန်းကိုသူလာမိတာဖြင့်အကျိုးရှိသောလာမိခြင်းဖြစ်ပါပေတယ်လို့ဝန္တအာယပြောတဲ့စကားတားတော့ရှန်အတ္တသာတိန်တံဗုဒ္ဓံဒေသင်တံဓမ္မမုဒ္ဓမံ ဒီခရယာဖိကုပွဲသွင်ကို ပါဝင်ဆင်နွှဲဖို့
ลายเงินหันไปรอเด้ยาสับยาเดียวหอนี่ละเนี่ยจงใจไปรอพยายามเดียวตัวไปรอน่าไล่ไม่ได้ปองจงใจลูกตัวไปรอพยายามน่าท้องจิมีเด้เอร่ายาสับกูจะวิสิตัวเด้ปองเอร่าลูกน่าท้องจิมีเด้เนี่ยปัตเตอร์ไปรอตัวยาสับยาเย่ตุเสด็จมาจิโนเสด็จสิรอ ยาสับยาโก้ชิมวันเนี่ยสักลงนี่ดีเนี่ยตุเปียวละมหาปะปังคณาสรีย์ตะแก่โก้เลี้ยงชิมาเรเลี้ยงชิบีตรวาอารมณ์นู่เย่ตรวาอารมณ์นู่ก็ต้องเดินสมานในเนี่ยตะแก่เสียจีเอ็งก็บัดดังอดีญายามาทุเรศตัวยาวเด้ วินัยกันจะเป็นด้านหน้าเวอตอนเดียบยาตาสมัติเดตัวโมวินัยกันตัวเรจิมาเรคนเดินจิมาเรปกุตุลาคนเดินจิมาเรปกุมิชิบุตุฮะแต่แกกูข้องสองปกุชิบะตาเดียวกันตาโลกันตาสีน่ะอดุลาทัตนาลุโลกันเรมังกาวุนาโลกันเรียบอปาเวแต่แกกู ผู้มีรายได้เข้ามาในเช่นเดียวกันไม่ใช่หรอผู้มีรายได้อันนี้ทาร์คุชีเร่กิริตาลีกูอมีโนมูบีเร่ยาสวาบยาโก้ผู้มีรายได้หาเพียงตู้ด้วยอดัยมันดีจูชิบาร์เร่ยาสวาบยาเอกุนิโกชิมันเบียจาร์เร่มหานาคันมหาวีรัง เสียงเงาหนีลงไปขันยาบีเอ้าอภิวาสีบีมะกามุกาวุตุกุมาบิวลุตะเกะกูเจตฤศีเรปกุมหาวีระลงละวีริยะจิมาเรปกุมหาสุติมนาตวะตะเกะกูขันนะกูอะไรเลี้ยงเนี่ยสิเร ธรรมะเลี้ยงในอุเลปิสวนในเนี่ยเลี้ยงพิจเจปีในเนี่ยปกุรุปกุมีอนาตวะกิริตาเรเลตุมาอาตวะเดียริเลกงคันเนี่ยตบะตวะปริกินะวาสนาเนี่ยเด็กว่ากิริตาอารมณ์กงสมบิดาพิจเดตัทธารังอากุโดเปียเปเวกะจิจิ เพียงอันเดียริมาเช่นในเราโกงยี่เช่นนี้ฮะชิมาดูเดลฮะเลยชิมาลาเลยยาสับยาโก้ตู้ผู้มีอะไรฮะลงกูจำไม่ใช่ละบาร์เลยยาสับยาเนี่ยส่งยาจงอะไรกูวันตาอายะยานาพิบีเร็คมาที่ลูกเบี้ยวสูร่าไปพิจเดนะเราที่ยังตู้มา ยาสับยาตู้กูไปรู้ที่อะไรฮอลุไปรู้ชินิกาวนี่ตู้มายาสิตัวเดเลยยาสับยาบอกมาจีจีนั่นน่ะคงยี่ชินิกูทบบอกเปลี่ยวปีเด็กคำตัวเป็นกว่าทบโนจิมาสินอมยาพยาฮะสิระตันกิเลชันตันเดียมากระเรกะ กิริดาเรนเนี่ยนิ่งนอนเนี่ยเสียชีวิตเราตอนนี้อะไรมาชินิจาร์เรนลูรีฮะเราจะลบอาเปล่าเลยโดนอาเปล่าเลยโมอาเปล่าเลยเนี่ยเสียเส้นมากิริดาอันนี้เจริญกะยาสวะนิทิเลเยสิจาร์เรนบ่แต่จะมูอดีตยังสระฮะปอลเลนลาเจมชิว สิกูกะจิเลมุไม่ใช่ดีด้วยจ้ะอามันยาสุรากูไม่เห็นไหนมูพาเลอุบมาดูรู้สิเจมงเจฮะเชริแต่นี่ดีด้วยจ้ะก็ยังยันนายกูจีวยาจูซาบีเมนุเป็นลูกมาปอมลาบูเชื่องะเจมงสุราเจียลีกูเว้นยังปวดท้าปีโร ลูรีฮากูมีนายกูกูจีจาร์เรเมร่าลูกคนเจมง
ကနေ့ခေတ်တော့မှန်ကိုပြရာခံထားတယ်ပြရာတုတ်ထားတယ်မှန်ကိုချိချတာပေါ့နော်အဲ့ဒါကြောင့်မို့တွဲပြီးတော့ခေါ်တယ်မှန်ကြီးမုံလို့ကြီးမုံဆိုတာကတကယ်ကိုခြေပြားကိုပတ်ထားတာခြေပြားကိုဝင်းပြောင်နေအောင်ပတ်လိုက်လို့ရှိရင်ခုခေတ်ဆွေအောင်စတီးလို့ပေါ့ဝင်းလက်ကိုမျက်နှာကိုထင်းသားမြင်ရတယ်အဲ့ဒါလိုပဲ ဝင်းလက်နေတဲ့ခြေပြားပေါ်မှာကြီးလိုက်မယ်ဆိုရင်ကိုယ့်ရဲ့ရုပ်ပုံတော့ဟာအရှင်းသားတွေ့နိုင်တယ်သို့တော့အဲ့ဒီပေါ်မှာအညစ်အကြေးတွေတင်းနေပြီဆိုလို့ရှိရင်တော့ဘယ်လိုမှကိုမျက်နှာကိုမြင်မှာမဟုတ်ဘူးကြီးတွေပေးနေတဲ့ပြစ်ထားလို့ကြီးညှိတွေတက်နေတဲ့ခြေမုံပြင်သွားကြည့်လိုက်ရင် မျက်နှာကိုဘယ်လိုမှပြန်ပြီးတော့မြင်မှာမဟုတ်ဘူးအဲ့ဒါလိုပဲလူတွေရဲ့စိတ်ဟာခြေတင်နေတဲ့ကြီးကြီးတွေတက်နေတဲ့ခြေမုံပြင်လိုပဲစိတ်ထဲမှာလောဘတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်မောဟတွေဖြစ်လိုက်ကိလေသာအညစ်အကြေးတွေနဲ့ညစ်သေးပြီးတော့နေတဲ့စိတ်ဓာတ်ရှိတဲ့လူတွေဟာအမှန်တရားဆိုတာဘယ်လိုမှအမြင်နိုင်မှု အလွယ်မှာတွေကိုအမှန်ထင်ပြီးတော့လိုက်နာကျင့်သုံးနေကြတာဖြစ်တယ်အထင်အမြင်နောက်လိုက်ပြီးတော့နေကြအမှန်မသိကြဘူးအဲ့ဒါလို့အမှန်မသိနိုင်လောက်အောင်စိတ်ဟာညစ်တွေးနေတယ်ပေါ့သူရဲ့စိတ်တွေဟာတန်တရားမှာညစ်ချင်တိုင်းညစ်ပေးချင်တိုင်းပေးလာတယ်စိတ်တွေကြောင့်မို့လို့ခဏိထီအောင်သူအမှန်တရားကိုမြတ်စွာဘုရားနဲ့မတွေ့မချင်း တွေ့ကံနေထီအောင်သူဟာအမှန်တရားကိုသိသေးတာမဟုတ်ဘူးမြတ်စွာဘုရားနဲ့တွေ့လို့တရားဓမ္မဟောပြီးနားလိုက်တဲ့အခါကျတော့မှအမှန်တရားပါဆိုတာကိုရှိတ်စားမိပြီးတရားဓမ္မကျင့်ကြံကြိုးကိုအထောက်လိုက်တဲ့အခါမှာသူ့ရဲ့အသိဉာဏ်တွေကလင်းလက်ပြီးတော့လာတာဖြစ်တယ်ပေါ့စိတ်ထဲမှာရှိတဲ့ကိလေသာအညစ်အကြေးတွေအလုံးကင်းစင်သွားပြီးတော့လင်းလက်လာတဲ့အခါမှာ အမှန်ကန်ကိုသိတယ်ဒါကြောင့်မို့သူကပြန်ပြောပြတာစိရတန်ကိလေသံဝတ္တမံနှစ်ပေါင်းများစွာတန်တရာထဲမှာဘဝပေါင်းများစွာအစမထင်တန်တရာတစ်ခွင်လုံးမှာအညစ်အကြေးတွေနဲ့ပေးကြံနေတဲ့ဒီငါရဲ့အသိဉာဏ်ကို မြတ်စွာဘုရားဟာအဲ့ဒီအညစ်အကြေးတွေကင်းသွားအောင်ဒေသနာတိဟုသောဆေးနဲ့ပွတ်တိုက်ပေးခဲ့တယ်။ဟောအမှန်မြင်သွားအောင်။ဟောချင်းကြီးတွေတက်နေတဲ့မှန်ကြီးမုံကိုချင်းချွတ်ဆေးနဲ့ဆေးကြောတုတ်တင်လိုက်တဲ့အခါဝင်းလက်လာသလိုပဲ။မြတ်စွာဘုရားရဲ့ဒေသနာတရားတော်ကိုနားလဲရတဲ့အခါမှာကိုယ့်ရဲ့တဘာဝအမှန်ကိုသိနိုင်တဲ့ လင်းလက်လာတဲ့အသိဉာဏ်ကိုသူရတယ်အဲ့ဒါကိုသူပြောတာစိရတန်ကိလေသာတန်တရာရှေ့ကြသလောက်ညံ့နှွမ်းနေတဲ့မင်္ဂကိုဝီမောစေရဲ့အဲ့ဒီအညစ်အကြေးတွေကလွတ်မြောက်အောင်မြတ်စွာဘုရားဟာလုပ်ပေးပါပေတယ်ဝါသအာရပြောတာခုလွတ်သွားပြီဒီအညစ်အကြေးတွေကဒိဋ္ဌိတန္တာနပန္တိတံ စိတ်တွေကသာညစ်ကြေးနေတာမဟုတ်သေးဘူးမှားရွင်းတဲ့အယူအဆဆိုတဲ့နှောင်ကြိုးတွေနဲ့သူ့ကိုတုတ်ထားတာဖြစ်တယ်အမှန်ကိုမထင်နိုင်လောက်အောင်မမြင်နိုင်လောက်အောင်အယူအဆအတွေးခေါ်တယ်အယူအဆဆိုတာအင်တာမတ်ကြောက်စရာကောင်းတယ်ကြည့်လေသူတို့ဘာတွေးထားတာဖက်ခုနီဆိုတဲ့နက်ခတ်နဲ့ရှင်တဲ့တပေါင်းလာပြီနေမှာ ခရရသွားပြီးတော့ရေချိုးရင်တနစ်တာကလပလုံလှုပ်ထားတဲ့အကုသိုလ်တွေကိုဆေးကြောပြီးသားဖြစ်တယ်ဒါယုံကြည်ချက်ပဲเนาะတကယ်ဆွေးကြောပြီးဖြစ်မဖြစ်ဆိုတာစဉ်းစားနိုင်တာမရှိဘူးခဏလိုအမျိုးသမီးသူငယ်မှစိတ်ကြံစီသလိုတောင်သူတို့မကြံစီနိုင်ဘူးဖြစ်တယ်
เออไอ้นี่มางารู้เรื่องเยชูราล่ะสมมติว่าเยเรงารีเลยไอ้นี่เยชูจ้าล่ะชูจ้าที่ด้วยจังเยเดรวารีฮาเลยเป้เพื่อนนี่เนี่ยขันเนี่ยบางลาบีนี่มาส่วนอารมณ์ลมยาวตัวเสียสิเลยลูรีดาวซาเสียงาชิมาไม่เข้าฟูเยเดรวารีกงจุดตัวมาบ่ตัวบ่ตัวจุดตลาดส่วนจุดมาไม่จุดเออที่เยชูเนาะเสียเนี่ยเสียจ้าลูก กิเลสอันเยจีริเส้นเนื้อสุเรอายุสะอดุยอเมียฮะอารมณ์กูมาอยู่เนี่ยดุยมีไอ้ที่มาอยู่เนี่ยดุยมีนิวเลวเลวกูชั่วลุยฮะล่ะเลยสมยาบุเดทีตันดานะพันธิดานเดทีสุเรนาวโยเนี่ยตัวต้องนองทายเจนขยันเลยเอ็มดานอากงเนี่ยเส้นยิบเอพเชสีชีรากูทุกข์ท้าเดลูบ ชนีเดียชีรากูลงไข่เนี่ยทูโจเนี่ยคัทฮาลุสิเปรูมาโยงเทเชงามสวนไหนมูทูดูเวกายามาเยชูลุสิกิริตาเยจีมะกามูอาวุตุริยาเซนเจนไหนเนสุเรยูซาจีอายงเทนไหนยิมสิบุเซนีฮะทุกคัทฮาดลุเอร่าอุจิญญามิรตัวเปียเดทิตันดานะพันธิดานอายุสะด้วยมีนสุเร เดทีสุดเลยน้องโยชีเนี่ยช่วงน้องท้าเจนขยันเลยมันง่ายกูตัวบอกว่าทุ่มยาสอบยากะวิมอสีลมยาสีเก็บพี่ยาสอบยากะเดี๋ยวเช่นเลี้ยงมาตัวหาดาลุตัวละแต่มาบอกกูเบียร์ลูกอ่ะเราหน้าท้องมาเลยมั่วยงชีเชื่อสับเปลี่ยนทันเลยเราเบียร์สอบยาเยอะจุดเด่นจังเด่นเช่นเลี้ยงพอบยาหมูจัง ดูค่ะเอริมาอยู่เนี่ยอยู่ซาสุเรนเราอยู่อะไรตุลุตัวแบบนี้เลยแต่แบบคันที่ฮิตในการที่ในการสุเรงาฮะอ่ะทั้งพ่อหน้าพ่อเรื่องอารมณ์อ่ะที่กันนี่ลุ่มยังขยับยี่ดูตุเสดมาอุดรชูร์เนาะที่พ่อกูงาลาเลียรับเชื่อชูชีไรดาเด็กเอ๋กูที่ ธรรมะอย่างเลี้ยงปีนั่นเนี่ยฉันนอมยาพยาโก้เลยส่งด้วยอะไรเอริฉันนอมยาพยาเดียร์ฮอนีราอูงาจงด้วยอะไรดูเขาเบียวเลยเดียร์ก็งาบัวมาเนี่ยจีริโก้เลยเว้เก่งเว้เซนเจสีเลยอันนั้นพ่อเขาเลยเว้เก่งลุตัวสีเลยลูกถ้าจะเอาลูกงาดีลาเลียรับเนี่ยชูสีเลยได้ลูก เปลี่ยนเปลี่ยนไปมาเดียสกาวเปลี่ยนสุราไปเพี้ยเด็บโอ้พออีรู้เดือดเลยเอรู้บัวมิวเอรู้เชนิมิวยายเนาะที่รู้วันนั้นอายาเปลี่ยนจะมาไปเพี้ยเด็บโอ้เนาะเอร่าก็ตีนักก็มาทีมยายมาเดียสกาตุบัวสะจงเนี่ยสะสะปีรู้เปลี่ยนเลยมาเดียสกาลุสุราน้าวจะบ้ากันรอตั้งผู้ด่า มาเทลูกคอเลยตามูดะมียาเลยเสียมยาดูฮะรู้ว่ากันนี้บีโร่เสียอันนั้นมาเทียมยาเย่เดียร์มาสมาร์ตกาโก้นายูโร่ตราเดียร์ไอพี่บีโร่ติงอาโมเคราพี่เด็ก ยศวิญญาณปรินิพพานสัมปิมะตุกัดเตงอวัลลาเรปุกุลุสุนัยพยานเนตตดอดเทียนชาดุยไลปุมยาวุเสียนันนามัติมยาเอตุยอภิพิตดาวุเสียนันนามัติมยาเอตุเปยศวิญญาณตดอดเชื่อเสกุฏินารามะกสุนลาวีนีปรินิพพานสันตวาเรเอริปรินิพพานสันตวาเรเชยมา เสียยังเข่งอ่ะเสียนันนาเย่นเอามามีอลินเชจีมาส่วนเนี่ยมีดาวสูรีฮะตัวเย่ตาริโอเสียนันนาเนี่ยดูเทจาร์ไปจังเทโรสูรีก็เสียนันนาเนี่ยเสียนันนาก็ยศวิญญาณเนี่ยมันได้ยินนี่หรอกพยากรผู้เจริญเลยพยานเนี่ยนี่ก็ด้วยเจริญเลยอ่ะคุยยิสระมันได้มาเขียนลูรีเรียนเขียนนั่นล่ะลูกศรนั่นดีละเขียน
တော်ရော့လာလို့မရဘူးသူဒီမှာတုတ်တံမှာဆိုလို့ရှင်တဘောရမြင့်မှာရေချိုးနေတဲ့ရှင်သူဒီမှာအဲတဘောရမြင့်မှာရေချိုးနေတဲ့မထေမြတ်ကိုနော်အဲ့ဒီမထေမြတ်ကိုမြေဆောင်နတ်သမီးကနေပြီးတော့ဒီဘာစကားပြောတော့ဆို ငယ်ငယ်ရွယ်ရွယ်နဲ့ဘာဖြစ်လို့သင်္ကန်းဝတ်တယ်လဲငယ်ရွယ်တဲ့အချိန်မှာဆိုရင်ကာမဂုဏ်အာယုန်နဲ့ခံစားပြီးတော့မှတမိဋ္ဌိဆိုတဲ့မထေမြတ်နော်ရှင်တမိဋ္ဌိကိုအဲ့ဒီနတ်သမီးကနေပြီးတော့ကိုရောင်ကိုဝါနဲ့ပြပြီးတော့သူ့ကိုပြောတဲ့စကားငယ်ရွယ်စဉ်ခါကလာမှာကာမဂုဏ်အာယုန်နဲ့ခံစားပြီး ချီးမဝတ်ပါလားဘာဖြစ်လို့ငငယ်လေးနဲ့သင်္ကန်းဝတ်ရတယ်လို့ပြောတော့အဲ့ဒါကိုရှင်သမိတ်ကြီးကငါဟာရလာတဲ့အခွင့်အရေးကောင်းကောင်းအသုံးချခြင်းသာဖြစ်တယ်ပေါ့ကာမဂုဏ်အာယုန်ခံစားခြင်းဖြင့်အကျိုးရှိတာမဟုတ်ဘူးဆိုတဲ့အကြောင်းကိုရှင်းပြတဲ့အခါ မေကွန်တခုမေးတော့ရှင်သမိတ်ကမြတ်စွာဘုရားစီမေးဖို့ပြောတယ်ပြဲတော့နတ်သမီးကတပည့်တော်တို့အနေနဲ့ဘုရားနာကပ်ဖို့မလွယ်ဘူးတဲ့အရှင်ဘုရားလျှောက်ပေးမယ်ဆိုရင်တော့တပည့်တော်လာလို့ရတယ်ပေါ့အဲ့လိုပြောတော့ကောင်းပြီသူဘုရားကိုလျှောက်ပေးမယ်အဲ့ကြလာခဲ့လို့ဆိုပြီးတော့ချိန်သွားတာဟိုရောက်တဲ့အခါမေကွန်လေးကို ရသဗျာကိုရှောက်တော့ရှင်ဗျာတဲ့နတ်သမီးတယောက်ကဒီမိကုန်မေးတာအကပြည့်သူပြောတဲ့အတိုင်းမှန်ရင်အခုသူရောက်နေလောက်ပါပြီဆိုတော့သူမေးတဲ့မိကုန်လေးကိုတပည့်တော်ရှောက်ပြရသေးပါဆိုတော့နတ်သမီးကအတန်မေးတဲ့ရောက်နေပါပြီရောက်နေပါပြီမေးပါမေးပါလို့ဆိုဘာကြောင့်သူမလာနိုင်တာတော့ဆိုတော့တကိုးကြီးတဲ့နတ်တရားသူတို့ကတ်လို့မရဘူးနော်နားကတ်လို့မရဘူးအဲ့ဒါလိုပဲ ရသဗျာနာဆိုတာကန့်နိုင်ကြတာမဟုတ်ဘူးရှင်အနန္ဒာနဲ့သူတို့သားသမီးတွေကိုထည့်ပေးလိုက်တယ်သင်္ကန်းဝတ်ကြတယ်ရသဗျာလည်းပြိဋိဘံစံသွားရောသူတို့မျောလင်းချက်ကကုန်သွားတယ်ရှင်အနန္ဒာရဲ့တပည့်တွေတော်တော်များများလူထွက်ကုန်ကြတယ်ဘာလို့လဲဆိုဖျားနဲ့ယင်းနှီးခြင်းတို့ထည့်ထားတာအဲ့ဒါသူ့မိဘတွေကပြန်ပြီးတော့ထွက်ခဲ့ကြတော့အိမ်ကိုပြန်လာခဲ့ကြတော့ဆိုပြီးတော့အကုန်လုံး တူထွက်ကုန်အဲ့ဒီနောက်ပိုင်းမှာရှန္နနာမထေမြတ်ထံမှာတပည့်တွေဟာပြန်ပြန်ပြီးတော့ဝတ်လာတာဖြစ်တယ်ရှေ့ပိုင်းကဝတ်တဲ့တပည့်တွေကဖျားဖူးခြင်းလို့မိဘတွေရဲ့တိုက်တွန်းခြင်းတွေဝတ်ကြတာငယ်ရွယ်တဲ့တပည့်တွေကဖျားလည်းပြိဋိဘံစံသွားရောအကုန်ထွက်ကုန်ကြနော်အခုရှင်သံဗုဒ္ဓဆိုတာရှန္နနာဖျားပြိဋိဘံစံသွားပြီးတဲ့နောက်ပိုင်းကြတော့မှာရှန္နနာနဲ့တွေ့ပြီး ရဟန်းဝတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ရှန္နနာထံကနေပြီးတရားဓမ္မနာလို့တရားဓမ္မတွေကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာသူဟာရဟန်းပုဂ္ဂိုလ်ကြီးဖြစ်သွားတယ်။ရဟန်းပုဂ္ဂိုလ်ဖြစ်တဲ့အခါမြတ်စွာဘုရားပြိဋိဘံဆံလို့နှစ်ပေါင်း150ပြည့်တဲ့အခါမှာအခု သာသနာတက်ကြရေနော်2500ရေအတွက်ထားတာဖြစ်တယ်ဖျားပြိဋိဘံဆံလို့အနှစ်တရာပြည့်တဲ့အချိန်မှာဝိစီတိုင်းမှာဗာရီပေါ်လဲလို့ဆိုရင်ဝိစီဘုဒ္ဓကယဟန်နေဟာဝီနီးနဲ့ဆန့်ကျင်တဲ့အယူဆဆယ်မျိုးကိုအဲ့ဆယ်မျိုးထဲမှာဗာပါတော့ဆိုလို့ရှင်သေနုလို့ခေါ်တဲ့တိတ်မပြင်းတဲ့ဘီးယာ အရက်ကိုတောက်ကောင်းတယ်ဆိုတဲ့အယူဆပါပါလားเนาะထူးဆန်းတဲ့ဟာเนาะတိတ်မပြင်းတဲ့အရက်တောက်ကောင်းတယ်ဆိုတဲ့အယူဆပါပါလားအဲ့ဒီနှစ်တရာမှာအခုလိုဝီနီစီကန်းနဲ့မလျော်ညီတဲ့အယူဆဆယ်ရက်ကိုဝိစီတိုင်းသားယဟန်နေဟာထွင်ပြီးတော့လှုပ်လာကြတဲ့အခါမှာ ကာကန္တကပုံနာရဲ့တာဖြစ်တဲ့ရှင်ယတမထေရကယန္တန်ဃာတွေကိုသတင်းပေးပြီးတော့လိုက်လံစီးယုံနေ။
ตาธนามารอมตื่นดอได้กิสสาฤทธิ์ผิดกุมีตะบี้ดอรุดฤดีไรจีนี่ลงไม่ผิดผู้ที่ปยัตนาศีลอ่ะเมสุบิรอไลซียงไล่ได้อาคามาญาณน่ะอบาคนเนี่ยเอริอบาคนเนี่ยเนี่ยทุติยตังฆานะตินเนี่ยสวดเอาก็หลุดเนาะเยสวะพระนิพพานปิรุ 1 เตยะด้วยมาเอ่าหลุดเนี่ยเตยะผิดมาเอริเฉยมาดิตัมปูตะสวดยะหันดายะหันกะ ရှင်သာရှင်အနန္နာရဲ့တပည့်သို့တော့အဲ့ဒီအချိန်မှာရှင်အနန္နာမရှိတော့ဘူးရှင်အနန္နာဘုရားပြိဋိဘံစံပြီးတဲ့နောက်မှာသူကရှင်အနန္နာဘုရားကတက်တော်ရှစ်ဆယ်သူကတရား20ထိအောင်တက်ရှိတယ်ပေါ့နော်နေ့40လောက်နေပြီးတဲ့နောက်မှာရှင်အနန္နာမရှိတော့အခုကအနှစ်တရားဆိုတော့ရှင်အနန္နာမရှိဘူးဒါပေမဲ့သူ့ရဲ့မျက်မှောက်တပည့် တံဗုဒ္ဓဆိုတဲ့ကိုရောဒီမတ္တရာစကားကိုပြောတဲ့မထေမြားဟာအဲ့တန်ဃာယနာဘွဲမှာသူပါဝင်ခဲ့တယ်ပေါ့သူပါဝင်ခဲ့တယ်အဲ့ဒီတန်ဃာယနာတင်ဘွဲမှာယန်းတော်တွေကိုသူကဆုံးမဩဝါဒပေးတာဆုံးမဩဝါဒပေးတဲ့အနေနဲ့သူဆုံးမခဲ့တဲ့အဆုံးမတရားတော်တွေကိုဒီမှာမှတ်တမ်းတင်ထားတာပဲဖြစ်တယ်ပေါ့ တံဗုဒ္ဓမထေမြတ်ရဲ့အမှတ်တရစကားတွေကတော့ပါးတွေတော့ဆိုရောဒဏ္ဍကာလီတရတိပုဂ္ဂိုလ်တယောက်ဟာအရေးတကြီးဖြည်းဖြည်းနည်းနည်းစနစ်တကျလုံးဝမဲ့အခါကိုတဲ့မစင်မကျင်လှည့်လှည့်မြန်မြန်လှုပ်တတ်တယ်တဲ့ကရန်တရဏီယေစဒန္တိယေ လင်းလင်းမြန်မြန်လုံးအောင်မဲ့အလုပ်ကြတော့နှေးကွေးနေတယ်အလုပ်ဆိုတာနှမျိုးရှိတယ်နော်အရေးတကြီးလုံးအောင်မဲ့အလုပ်ကိုအရေးတကြီးပဲလုံးအောင်လင်းလင်းမြန်မြန်လုံးအောင်မဲ့အလုပ်ကိုလင်းလင်းမြန်မြန်ပဲလုံးအောင်အဲ့ဒါလိုမဟုတ်ဘဲနဲ့ဒီဖြည်းဖြည်းစိစိလုံးအောင်မဲ့အလုပ်ကြတော့အမြန်ကြီးလုပ်တယ်အမြန်ကြီးလုံးအောင်မဲ့အလုပ်ကြတော့နှေးကွေးနေတယ်အာယောနိတံ အာယောနိတံဝိတာနေနာဘာလို့ဒုက္ခနိဂေသတိလုံးတဲ့အလုပ်တစ်ခုဟာဖြည်းဖြည်းလုံးရမယ့်အလုပ်လားမြန်မြန်လုံးရမယ့်အလုပ်လားဆိုတာကိုကြောင်းကျွစဉ်းကျင်မှုမရှိတဲ့အတွေ့အခေါ်ကင်းမဲ့တဲ့ပုဂ္ဂိုလ်ဟာအသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်ဟာအခက်အခဲတွေနဲ့ကြုံရတာပေါ့ နေနေဖြည်းဖြည်းနေနေလောရမယ့်ဟာကိုအမြန်လုပ်တယ်အမြန်လုံးရမယ့်ကိစ္စတွေကျတော့ဖြည်းဖြည်းနေနေလုပ်တယ်အဲ့ဒါလိုလုပ်တဲ့ပုဂ္ဂိုလ်ဟာအစမပြေမှုတွေနဲ့ကြုံရတယ်ခက်ခဲတွေကြုံရတတ်တယ်လို့ဆိုဒီလိုဩဝါဒပေးပြီးတော့သူတတ္ထပရိဟာယန္တိကာလပက္ခေဝစန္တိမာအဲ့ဒါလို ဖြည်းဖြည်းနည်းနည်းလောရမယ့်လုပ်ကိုလင်းလင်းမြန်မြန်ပြုတ်ပြီးလင်းလင်းမြန်မြန်လောရမယ့်လုပ်ကိုနည်းနည်းလုပ်တဲ့ပုဂ္ဂိုလ်ဟာသူ့အတွက်ရလာမယ့်အကျိုးတရားတွေဟာဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်လာစုတ်ပက္ခကလာရောက်လို့ဖြစ်လိမ့်မယ်လာကြီးလို့ဖြစ်လိမ့်မယ်လာပြီးကြော်သွားရင်လာဆိုတာတဖြည်းဖြည်းသေးသွားတာလေတည့်ရဲ့ဖြည်းတည့်ရဲ့တည့်ရဲ့ပြီးတည့်ရဲ့တည့်ရဲ့တဖြည်
จุดยาริฮะโยบาตอนไหนมาเร็วทุกอย่างนะแต่เลยเอวันนี้มาตรีท้าเสียกองนักศึกษาดีปะเนาะอายัดเด็กเช่นสับปะปอดีตู้เด็กมาก่อนตรีนี่เลยยามเช่นเนี่ยอมยามเราไหนมือสวยมาก่อนตรีนี่เลยไปเจอโซ่เลยไม่ดีฮิสาวิโรดดี ไม่สวยเลยเนี่ยสั่งจะไม่พิจารณ์เลยอ๋อแล้วก็มาสิบวัยเราได้ดูสิดีละสิบวัยเราลุลุยเองลุยเองสิบวัยสอยอยู่ตัวเราปกติเลยมันเราได้พูดสูงลุยเองลุยเองกันเองลุยเองกันเองเนี่ยที่จ้าเดือด
Koye siwa osari ga yocha yocha bi nao soma piasi dara miyoshi. Eri siwa ye go payo long siwa ye lo kore. Payo long soya da pye vi te dara pele. No chi la mamo. Lele tai lai kong lai pele. Tine ka kapye vi nao dan ne jara te di le pye wa. Eri lu. Pita de ere. Lauta de Pogo Janoma, the Fabi Chipuala, Chadam Buri, the new Delhi, the point you in, Suyan, the video Chadam Buri, Pia only Haleve, no dealing at Yatamiari, so so Biro, Susan like there, come up, Yao Yipilade. Edelu, Pia on Siboy, Chadam Buziboy, Pipin, Bayolon Siboy, Piago Yatuade. Ta A yereji lo a mekesa o yereji lo a yereji kes mahori a yereji malawa bu pshebi sisi lo a me no tiro solo re ba no. Eri pogo ye lo ya cha ti tu ye pawa ha. Te pshebi soyo dwayo miyama ka. Me gong sui gong ni ne le sanje me di pshekou ne re. So biro. Lo ngane pata bi hane go du a hore. Yodana Kali Tandi D. Pivi Luame Logu, Peromso Pivi Velo. Terani sat daddy, Toto Lele, Luame Logu, the Kego Toto Lele Lode. Yoni do Nawidani, not to come by body bandido. Erelo Dina Sire Boguhare. Mangane, Sophia Chene, Lodi Dreja. Duha Konyu Chanari Yala Nine. လို့ဆိုတယ်เนาะကောင်းကျိုးချမ်းသာရလာတယ်အဲ့တော့ဒါကဘာကိုပြောတာတုံးဆိုတရားဓမ္မနဲ့ချိန်မယ်ဆိုရင်စီပွားရှာတာပဲဖြစ်ဖြစ်တရားဓမ္မပဲဖြစ်ဖြစ်လောကလူတွေဟာဘဝတစ်ခုရလာပြီဆိုလို့ရှိရင်စီပွားဥစ္စာတိုးတက်ဖို့ငယ်စဉ်ကာလမှာပဲစီပွားဥစ္စာကြိုးစားရှာမယ်အသိပညာတွေကြိုးစားရှာမယ်အလုပ်တွေကြိုးစားလုပ်ရမယ် ငယ်တော့ကပေါ်ပေါ်ရော်ရော်နေပြီးတော့အလင်းမြန်လောက်ရမယ်အလုပ်တွေကိုမလုပ်ဖဲနဲ့အသက်အရွယ်ကကြီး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 လာပြီဆိုလို့ရှိရင်ကတော့ခုနသူ့ဘဝဟာတိုးတက်မှုကယုံလျော့လာတယ်တက်ကြီးမှလုံလို့ရှိရင်မရတော့ဘူးเนาะစာသေးညင်လို့လဲအသက်ကြီးမှဆိုရင်သိပြရချင်တော့ဟိုဟာကျက်လို့မရဒါကျက်လို့မရနဲ့အဲ့ဒါလိုဖြစ်ကုန်အဲ့တော့ ငယ်တဲ့အချိန်မှာလို့ကုသကောင်းမှုဆိုလို့ရှိရင်လေလောကလူတွေဟာအလင်းမြန်လောက်ရမယ့်ကိစ္စကိုအချိန်ဆွဲတတ်တယ်အဲဒီနှစ်တော့မအားသေးဘူးမလုပ်သေးဘူးဒီနေ့တော့မအားသေးလို့မလုပ်သေးဘူးနဲ့နေရွှေပဲလာရွှေပဲရဲရွှေပဲအဲ့လိုရွှေရွှေပြီးကောင်းတဲ့အလုပ်ကိုတော့ရုတ်တရက်လုပ်ဖြစ်ခဲ့ကြတယ်အဲ့ဒါကုသကောင်းမှုဆိုတာ နေရွှေရဲရွှေမဟုတ်ဘဲနဲ့လောကမဲ့အလုပ်ကိုလုပ်လိုက်တာလည်းနေမြန်မြန်လုပ်လိုက်တဲ့ဆိုတာအဲ့ဒါတရားထုတ်မဲ့ဆိုရင်ထုတ်လိုက်နော်တနေ့မြန်မြန်လုပ်လိုက်နောက်ဆွဲနောက်ဆွဲနေလို့ရှိရင်သူကဘဝဆိုတာတေကြတာမဟုတ်ဘူးပေါ့အဲ့ဒါကြောင့်မို့လို့ဒီစကားကိုဆုံးမဩဝါဒပေးတာဖြစ်တယ် တတ္တထပရိပူရင်တိတုတ်ကပက္ခေဝစန္ဒီမာရတောကိတ္တိစပပောတိမိတ္တိဟိနဝိရုစတိအဲ့ဒီပုဂ္ဂိုလ်ဟာနေ့နေ့လောရမယ့်အလုပ်ကိုနေ့နေ့ပဲလုပ်တယ်မြန်မြန်လုပ်ရမယ့်အလုပ်ကိုမြန်မြန်လုပ်တယ်မှန်မှန်ကန်ကန်စင်စင်စမ်းသပ်ပြီးလုပ်တတ်တဲ့ပုဂ္ဂိုလ်မှာချမ်းသာဒုက္ခတွေတိုးတက်များပြားလာတယ်တဲ့ အဲ့ဒါတွေမကဘူးအကျိုးကျေးဇူးတွေဟာလည်းပဲတတ္တထပရိပူရင်တိတုတ်ကပက္ခေဝစန္ဒီမာလာဇံပက္ခကလလိုပဲတရပြည့်တရတရပြည့်တရလကပြည့်ပြည့်လာတယ်တိုးတက်လာတယ်ပေါ့အဲ့လိုလှုပ်ချင်အပြင်တဖြည်းဖြည်းစီးပွားဥစ္စာလည်းတိုးတက်လာတယ်ကုသိုလ်ကောင်းမှုတွေလည်းတိုးတက်လာတယ်အရေးချင်းတွေလည်းတိုးတက်လာတယ်ဒီလိုဆိုလို့ ยะตอกิเตสัพพะโพธิกุณฑรินนี่แหละจี้ล่ะเมตติหินาวิโรสติ
ခင်မရတဲ့မိတ်ဆွေတွေနဲ့လည်းဘယ်တော့မှစัจ္ကျင်မဲ့မဖြစ်ဘူးကြီးပွားတိုးတက်လာပြီဆိုရင်စัจ္ကျင်မဲ့မဖြစ်ကြတော့ဘူးအဲ့ဒါလို့လုပ်ငန်းနဲ့သဘောနဲ့ပတ်သက်လာတဲ့အခါမှာရဟန်းတွေကိုတန်ခါနာဘွယ်မှာသူကဆုံးမဩဝါဒပေးတဲ့အနေနဲ့လှုပ်တဲ့လှုပ်တဲ့တာကိုလှုပ်ကြဖို့လှုပ်တဲ့လှုပ်တဲ့လှုပ်ထိုက်တာတွေလှုပ်မှဒီ ကောင်းကျိုးချမ်းသာတွေကိုရနိုင်တယ်လို့ဒီတရားကိုဆုံးမဩဝါဒပေးတဲ့အနေနဲ့ရှင်းတန်ဗုဒ္ဓကဟောပြောခဲ့တာဟာသာသနာတော်နှစ်တရားဒုတိယတန်ခါရနာတင်တဲ့တန်ခါ900ပါဝင်ပြီးတော့ဆောင်ရွက်တဲ့ဒုတိယတန်ခါနာဘွဲမှာရဟန်းတော်အချင်းချင်းရဟန်းတော်တွေကိုဩဝါဒပေးတဲ့အနေနဲ့ဒီမတ္တရာစကားကိုဆိုခဲ့တာဖြစ်တယ်ပေါ့တိနေကမထေမြတ်ရဲ့အမတ္တရာကတော့ သူဘဝဟာဖရာဒီကရားစိတ်ကန်းကိုလာလဲရတာသူ့အတွက်အကျိုးအမြတ်ရှိလိုက်တာလို့မြတ်စွာဘုရားရဲ့ကျေးဇူးတရားတွေကိုဖော်ထုတ်ပြီးအမှတ်တရားစကားကိုပြောတာဖြစ်တယ်ဒီမထေမြတ်ကတော့မိမိရဲ့သတင်းသုံးပေါ်ယဟန်တော်တွေဟာအလုတ်ကိစ္စနဲ့ပတ်သက်ပြီးတော့နှောင့်နှေးကြံကြမှုမရှိစေဖို့လင်းလင်းမြန်မြန်လောအောင်မဲ့ကိစ္စကိုလင်းလင်းမြန်မြန်လုပ်စေဖို့လုံမသာလင်ကောင်းကျိုးချမ်းသာရနိုင်တဲ့ဆိုတာကို တတိပိသုံးမတဲ့မတ္တရာစကားကိုပြောတာပဲဖြစ်တယ်တရားချစ်ခင်သူတော်စင်ပြိတ္တာအပေါင်းတို့ဒီမထေမြတ်နှမတို့ရဲ့ဆုံးမစကားတွေဟာတကယ်ကိုမှတ်သားထားပြီးတော့မိမိဘဝနဲ့အဝင်ခွင့်ချအစဉ်တပြေကျင့်သုံးလိုက်တာကြမယ်ဆိုလို့ရှိရင်မိမိတို့ကိုယ်တိုင်လည်းကောင်းကျိုးချမ်းသာတွေကိုရရှိကြမှာဖြစ်တယ်လို့ ကိုယ်စီကိုယ်စီယုံကြည်ကိုးစားကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ပိတ္တပေါ်ရအောင်တတ္တဝါများစွာပေယံကွာချမ်းသာကြပါစေ တတ္တဝါများစွာ ပေးရန်ကွာချမ်းသာကြပါစေမေတ္တာရေကြံတွန်းငါဖြံနှင်းကြံကြပါစေမေတ္တာရေကြံတွန်းငါဖြံနှင်းကြံကြပါစေ သေရှိကြမ္မာလူရဆန္ဒပြေပါစေသေရှိကြမ္မာလူရဆန္ဒပြေပါစေဖုံးလန်တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာ မနောတရာတိတဗ္ဗိတံဘဝယံတုသူကနကမေတ္တာပုန်နေတုသင်္ကမစုပေါင်းပုအမိတ္တတဟူရောင်မြူပါဝင်ငွေလာမင်းနေရောင်ရှင်ရှဲယုံပေါင်းဆောင်ရခြင်းကြောင့်တဗ္ဗိတံကျွမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ဤမနောတရာတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည်တင်းစိန်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ ဒုက္ခပင်ကစားစင်ထဝရအိမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခတိဟုသောကုမုဒ္ဒရာကြပါနုသည်ဖုံးလန်တော်ဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလျော်လေးတဲ့ရောရှက်သင်ပြန်ပီတိတိဟုသောယနန်းတို့သည်ဘဝယံတုကောင်းစွာမဲ့သွေးကြိုင်လန်၍နေကြပါစေကုန်သတည်း
เลี้ยวท่าอับบาดีพยาอาลุสุจามะเชิญพยาเชิญพยาพยาดีโรดูดีพยาดีโรดูดีธรรมะอติญญ์ธรรมะอติญญ์ยาชีมาตาเลียยาชีมาตาเลียในบัญชันตาโกในบัญชันตาโกเยมอบิวในบาตัวเจ้าเยมอบิวในบาตัวเจ้าธรรมะอติญญ์ธรรมะอติญญ์ยาชีเจียงยาชีเจียง ธรรมะเดเวธรรมะเดเวเสียงเจ็บบ้าเสียงเจ็บบ้าปุโรจ่าเวปุโรจ่าเวอมตะดานาอมตะดานาธรรมะดานาธรรมะดานาเตียอลุโรโกเตียอลุโรโกเปลือยจะบากุอีเปลือยจะบากุอีเตียรอบญะกุเตียรอบญะกุโยติลิเมสวา โยติลิเมสวาโยติลิเมสวาอมตะตาอมตะตาอายุทาเลอายุทาเลอาจาจาบากุอีนาจาจาบากุอีเตียรอบญะกุเตียรอบญะกุตัตตะวะวุฑฺฑุตัตตะวะวุฑฺฑุสุสุโรภิญสุสุโรภิญปุโรจาบากุอีปุโรจาบากุอีเยนิยะคุเยนิยะคุ อาทุบิโลจายะโตอาทุบิโลจายะโตเตยาโหยะจินเตยาโหยะจินธรรมะเดตนาธรรมะเดตนาเตยานายะจินเตยานายะจินธรรมะตวนาธรรมะตวนาเตยาโดโกเตยาโดโกเปลุยะจินเปลุยะจินธรรมะดานาธรรมะดานาเตยาโดโกเตยาโดโก ธรรมะปูชาธรรมะปูชาปูโดเสรนาปูโดเสรนาชาวยาดุดีอภยาดุดีทุกข์ขัดเตทุกข์ขัดเตชุญญยามะชุญญยามะยะนิบันอิยะนิบันอิอจองทอบันอจองทอบันชิบาสีตาชิบาสีตาชิมพยาอชิมพยาอีกามุ อิกามุอิอิกามุอิโคบากาโกอะโคบากาโกอะมิอะภาอะมิอะภาอะโพอะภาอะโพอะภาเสยาตมะมะสะเยเสยาตมะมะสะเยกะบาตุกะบาตากะบาตุกะบาตาดุนัพยะมาดุนัพยะมาตะวะมะรุอาตะวะมะรุอาอะมะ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 อะ
ยะระนาตังกาอัญญะสุยะระนาตังกาอัญญะสุยะระนายะระนาตุบะอุทัยทาฤติลากงตมาติกงปัญญากงธรรมกงโดภิญปิสงรอมุโดอนันตจิสุรอศีลเสียรอศีลตุญญะจิอาศีโคปูโซผู้เหมาะมันเลยอตะพังกะโรจายะอองเคเหมีย Om Namah Shivaya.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 
Sandu Togo Rogo Winatatu Madeva Wondondaraya Dukiri Ga Yugobawa Abiwa Dana Tileta Nisan Woda Pesa Yino Sadaro Tama Wadandi Ayu Wono Dukambala